Hello, Minglawa. Today we will talk about Xiaomi CiVi 1S real-time performance test. Photo, video, and camera blue. And it's a very nice one. So, today's sample video is a few parts. Video is not enough. Just to talk about it, just now video is the most important. So, go to the next page. Time stand like George door. So, boom. And also, today's CiVi 1S performance. A jaune better be a ye don't be wine. Powane 778G plus ha. Jaro ye nizi don't swim at where lower performance gown and SOC the long pide. Gaming so zaya male, yare graphics at dinny, now refer rate the ha. Genesia gown and it had a cootie yare. Phone lo dome to read dragaro, lower perfect day phone the long pide. The coot have your gin naga. Jaro CB1S go women hazel in. 55 watt charging sabu pida mame charging out my pao. That piano yama today. Error, do ye little Naya MH battery go 55 one at the net image, and all 10% at Jenny Vido, who are be at the same video to me. Hello, I'll be a twimbo at Draga, a tons of gomini, winching or jarao, Jero Twigayare, let me send that chair. Time at the watcher, the account at Cheddy Shee, Jero the 10% at Jenny Vido, Sangamani, Adwin like the Achema. ငါစက်6ရာခိုင်နှုန်းတိအားပြေတာကိုတွေ့ရပြီးတော့နိုင်ကွယ်အားသွင်းမဲ့ဟိဆိုရင်90ရာခိုင်နှုန်းတိအားပြေတာကိုတွေ့ရတယ်ဒီအပြည့် 38°C Time battery sale no one, I want a nelly pum yadore. At 13% lauti, a battery toa sarao, general twigay yavare. Tabime, Wi-Fi at Dome Hazoin, a pua, machita lau and itama, shime bono, da, di phong babalu. Telegram o tassate sane a chema, Telegram aro, 120 has 10db, fiurio, string tide a chema, tue a bujina. 36°C pianta dao, duya bureau, battery sale no and ita suinle, 10% laupe toa sarao, duyare. Aro. Pemain user itu kalau terdom naik deh, nampak aja nuru Facebook itu kalah sana, bukan? Di Facebook video di jalan atau 10db 120 fps ni, banyak tu apa yang Facebook kalau lara banyak. Di 120 has preferring ni, di Facebook itu buat deh tahu ni, ane ihat kumah so yang le, tapi sahaja satu yang nuru lawe sahre, apa jenis ni? Di moving di dana tahu ni ane ihat kumah, tadi 8° celsius ura, amian tu mesti dah bawa, dah jenaruwa preferring 120 has ura amian tu mau, aro. ဒါဒီကျွန်တော်တို့ပုံမှန်ဖုန်းကိုဖုန်းလို့သုံးမဲ့ဆိုရှယ်မီဒီယာတွေသုံးတဲ့ဟာကိုစမ်းတဲ့နေရာမှာသူဘက်ထရီစားတဲ့နှုန်းကအရင်မမြအောင်10 to 11% ပဲရှိရဆိုတော့တော်တော်ကိုဟိုပုံမှန်ယူစိတ်သုံးဖို့အတွက်ကတော့ကောင်းတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်လို့အပူတက်တာလေဒီကျွန်တော်တို့ပုံမှန်ဆိုရှယ်မီဒီယာသုံးမဲ့သူတွေအတွက်ကွက်တိအနေထားမှာရှိတယ်အဲ့လိုကျွန်တော်တို့သက်သေးပေါ့နော်ဒီ
ပထမစားတဲ့နှုန်းက 11% ဝင်းကျင်ပဲစားတဲ့ဟိတ်ဆိုတာတော်တော်အဆင်ပြေပြီးတော့သူ့4500 mAh ဘက်ထရီကတော်တော်ဘက်ထရီခံတယ်လို့ပြောလို့ရတယ်။ပြောချင်တာကတော့ကျွန်တော်တို့ဒီဖုန်းကိုဟိုလုံးဝကိုယ့်အတွက်ဟိုဘယ်လိုပြောမလို့ daily use drive အနေနဲ့ game မဆော့ပဲသုံးမယ် style ကြကြကင်မယ်ဟိတ်ဆိုရင်ဘက်ထရီခံပြီးတော့အပူတက်တာတဲ့ဖုန်းတစ်လုံးကတော့ပြောလို့ရတာတော့အသေးချာဖြစ်တယ်။အဲ့တော့ကျွန်တော်တို့ gaming bag လှည့်တာပေါ့ဗျာ။ gaming bag ဆိုတာကတော့ဒီ CiVi1S ရဲ့target ဒီလေ game တကယ် heavy user ဆော့ဖို့အတွက်ထုတ်ထားတာလည်းမဟုတ်ဘူးဖုန်းကပပလှလှလေးလေဒါပေမဲ့လည်းကျွန်တော်တို့ရဲ့ channel ရဲ့ user တွေကဒါ send ပေးပါဆိုတော့ send ပေးရမယ့်တာဝန်ရှိတော့ကျွန်တော်တို့က send ပေးခဲ့တယ်ပေါ့ဗျာ send ပြီးတော့ဒီကောင်ကိုကျွန်တော်တို့ဟိုသူ့ရဲ့ battery ခံတဲ့နှုန်းကိုပြောရရင်တော့ 4500 mAh ပဲမြင်တဲ့လောက်စရာကောင် battery ခံတာတွေ့ရတယ် mobile လေးကျန်ကိုတကယ်လို့ bro ကသူ့မှာပါဝင်တဲ့ ultra super ပေါ့နော် graphic က ultra frame rate က super နဲ့ဆော့မယ်ဟိဆိုရင်တော့အနည်းဆုံး၄နာရီခွဲလောက်တစ်ဆက်တည်းဆော့လို့ရတယ်။ပန်းချီဆိုရင်လည်းအတူတူပဲအနည်းဆုံး၄နာရီခွဲဝင်းကျင်လောက်
solo yare. Genshin impact ကတော့ကျွန်တော်တနားရီလောက်ဆန်းခဲ့တယ် Efootball ဆန်းခဲ့တယ်အဲ့လိုဆန်းတဲ့နေရာမှာပထမ mobile data နဲ့အကြောင်းတွေကိုပြောပြမယ်ပေါ့ဗျာ mobile data နဲ့ကျွန်တော်တို့ဆန်းတဲ့အချိန်တခုမှာ mobile legend ကိုသူကအပူချိန်အနေနဲ့တနားရီလောက်ဆန်းတဲ့အချိန်မှာ SOC ရဲ့အပူချိန်ကိုတိုင်းတဲ့ခေါင်းမှာ 46 degree celsius လောက်ထိအများဆုံးတက်ခဲ့တာတွေ့ရပြီး mobile data နဲ့ဆော့ရင်တော့တော်တော်ပူတာကိုတွေ့ရတယ်အဲ့တော့တော်တော်ပူတယ်ဆိုတာဒီဖုန်းရဲ့ပြင်ပအပူချိန်ဘော်ရီကိုတိုင်းတဲ့အချိန်မှာဆို 42 degree celsius လောက်ထိပူတယ်ဗျာဒါပေမဲ့ဖုန်းကအရင်ပါပြီးကျွန်တော်တို့ကပလင်းကင်ဆော့တာဖြစ်တဲ့အတွက်ကတော့တော်တော်ပူတယ်အဲ့တော့ဒီကောင်ကိုကျွန်တော်တို့ကအဲ့တော့ဟုတ်ပြီ mobile data နဲ့ဆော့ရင်ပူနေတယ် wifi နဲ့ဆော့ကြည့်တဲ့အချိန်မှာဆိုရင်တော့အပူချိန်နည်းနည်းလေးပူကျသွားတာကိုတွေ့ရပြီးတော့တော်တော်အဆင်ပြေပြေဆော့လို့ရခဲ့တယ် footage ကတော့ဒီတစ်ခေါက်တော့ကျွန်တော်အများကြီးမထည့်ပြီးတော့ဘူးနော်ဟိုတကယ်ဆန်းခဲ့တာကျွန်တော်တို့က၄နာရီဝန်းကျင်လောက်ဆန်းခဲ့တာဟိုမယုံမဲရှိနေသလိုကျွန်တော်ဒီမှာ bro တို့ကိုအဲ့မှာ screen record လေးပြလိုက်တယ်ဒါကျွန်တော်တို့ဆန်းထားတဲ့ footage တစ်ချောင်းလုံးကြီးဆိုပြီးတော့ဒါကြီးကိုပြလိုက်တယ်အာဒီမှာကြည့်ကြည့်ပေါ့နော်အဲ့တော့တကယ်လို့ဒီကောင်ကိုဆော့ကျင်တယ်တခါတလေ wifi link နဲ့ဆော့ရင်တော့ပိုကောင်းတယ် mobile data နဲ့ mobile link ကိုဆော့မယ်ဟိဆိုရင်တော့ပိုပူလိမ့်မယ်အဲဘက်ထရီကတော့ average အနေနဲ့ကျွန်တော်တို့ဒီ3နာရီ43မိနစ်လောက်ဆန်းတဲ့အချိန်မှာဘက်ထရီစားဆုံးနှုန်းက 18% လောက် average သွားစားတာကိုတွေ့ရတယ်18ရာခိုင်နှုန်းလောက်ဘက်ထရီစားတယ်အပူချိန်ကဖုန်းရဲ့နောက်ဖက်အပူချိန် 42 degree celsius လောက်ကင်မရာဘန်နာပူတယ်မှန်ခုံးနေရဲ့ထုံးစံတိုင်းကတော့ရှေ့မျက်နှာပြင်ကအောက်ဒီဖုန်းရဲ့နောက်ကျောဘက်အောက်ချမ်းထက်ပူပူနေတာကိုတစ်ခါတလေမှာတော့တွေ့ရတယ်ဒါပေါ့နော်အဲ့ဒါကဒါ mobile legendပက်ကြီးလည်းအတူတူပဲကျွန်တော်တို့3နာရီခွဲလောက်ဒီတစ်ဆက်တည်းဆန်းတယ်ပထမတစ်နာရီပက်ကြီးကို smooth h string နဲ့ကျွန်တော်တို့ဆန်းတဲ့အချိန်မှာဘာရတော့ဆိုတော့ mobile data နဲ့ဆန်းတဲ့အချိန်မှာပူတယ်ထစ်တယ်ပေါ့နော်အဲ့တော့ထုံးစံတိုင်းပဲအဲ့လိုအဲ့ကောင်ကကျွန်တော်ပူပြီးတော့အပူပူတက်တယ် SOC ရဲ့အပူချိန်က mobile data နဲ့ဆန်းတဲ့အချိန်မှာ47 degree celsius 48 degree celsius လောက်ထိ SOC ရဲ့အပူချိန်ကတက်တယ်အပူသုံးနေရတော့ camera band ကနေရာလေးကအပူသုံးပဲဆော့မယ်ဟိတ်ဆိုရင်တော့ wifi နဲ့ဆော့မယ်ဟိဆိုရင်တော့သူ gyro ဘာညာအလုံးဒီပေါ်တယ်ဆော့လို့ရတယ် mobile data နဲ့ဆော့မယ်သူတွေအတွက်ကတော့တော်တော်ပူလိမ့်မယ် wifi နဲ့လည်းပူမှာပါပူတာတော့တကယ်လို့ဒီကောင်ဒီလည်းကျွန်တော်ရှေ့မှာပြောခဲ့သလိုဂိမ်းဆော့ဖို့အတွက်တော့မဟုတ်ဘူး average အနေနဲ့ဒီ3နာရီခွဲလောက်ကျွန်တော်တို့ battery ကို mobile data နဲ့ wifi နဲ့ရောပြီးဆန်းကြည့်တဲ့အချိန်မှာ battery စားတဲ့နှုန်းက 20% လောက် battery စားတာကိုတွေ့ခဲ့ရတယ် footage အနည်းငယ်ကတော့ဒီမှာကြီးကန်အဲကျွန်တော်တို့ဟိုဒီမှာကျွန်တော်ဆန်းတဲ့နာရီတစ်လျှောက်လုံးကိုဒီမှာကျွန်တော်တို့screen record လေးလောက်ထားတာရှိတယ်အဲ့ဒါလေးတစ်ချက်ကြည့်လိုက်ပါ footage တွေယူထားတယ်နောက် Genshin impact Genshin impact ကတော့ကျွန်တော်ကိုယ်တိုင်ဆန်းတာအဲ့တော့ mobile data နဲ့ပဲဆန်းတယ်သူ့ရဲ့ original လာတော့ graphic က default low default နဲ့လာတာပေါ့ဗျာ low နဲ့ပဲလာတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ viewer တွေကမရဘူးဘာဆန်းဆန်းအမြင့်ဆုံးဆိုတော့ high ရက်နဲ့ထားပြီးစောကြည့်တဲ့အချိန် mobile data နဲ့ပဲဆောတဲ့အချိန်မှာဒီ SOC ရဲ့အမြင့်ဆုံးပူချိန်ကကျွန်တော်တို့စော်ပွဲနဲ့တိုင်းနေဟာ 48 degree celsius လောက်တိတက်ခဲ့တယ်အဲ့တော့ enemy နဲ့ခြတယ်တိုက်တဲ့အချိန်အများကြီးနဲ့ခြတဲ့အချိန်ဆိုတော့ဖုန်းက frame drop သွားတာလက်တာမျိုးရှိတယ် mobile data နဲ့ဆော့တဲ့အချိန်မှာအခန်းတွင်းပူချိန်က25 26 degree celsius လောက်အနီးထားပဲเนาะဒါလူရသည်မရောက်သေးဘူးဒီလို heavy usage သုံးရတဲ့ graphic တွေအရင် run ရတဲ့ gain တွေကိုဆော့မယ်ဆိုတဲ့အချိန်မှာ wifi နဲ့ဆော့တာကတော့ပူကောင်းလိမ့်မယ် mobile data နဲ့ဆိုရင်ပူတာထက်တိတိတတ်တာပူပူတယ်ပေါ့ဗျာဆိုလိုချင်တာကတော့wifi နဲ့ဆိုရင်ထင်တယ်လောက်တော့အပူမတက်ဘူးပူတော့ပူတယ်ဒါပေမဲ့ mobile data နဲ့ဆိုရင်ပူပူတယ်အဲ့တော့ Genshin impact ကိုကျွန်တော်တို့တနာရီလောက်ဆော့ပြီးတဲ့အချိန်မှာသူ SOC ပူချိန်ကဒီ software နဲ့တိုင်းနေနေမှာဆို 48 degree celsius အထိတက်တာတွေးခဲ့ရတယ်လို့ဖုန်းရဲ့ battery စားတဲ့နှုန်းကတော့တနာရီကို 21% လောက် battery သွားစားတာကိုတွေ့ရတယ် back cover ရဲ့အပူချိန်ကတော့ဒီအပူဆုံးနေရာ camera band က 42 လောက်ထိပူတယ်ရှင်းမျက်နှာပြင် display ရဲ့အပူချိန်ကတော့cap display ဖုန်းတွေမှာတွေ့ရတဲ့အတိုင်းအောက်ချမ်းနောက်ဖက်အောက်ချမ်းတက်တခါလေးကြာရင်အပူများနေတာတော့ပုံမှန်တိုင်းတွေ့ခဲ့ရပါတယ်နောက်ထပ်ကကျွန်တော်တို့ Efootball ကိုဆန်းတဲ့အချိန်ပေါ့ Efootball ကိုကျွန်တော်တို့တပွဲလောက်တော့ online match ကိုဝင်ခံကြည့်ရဲထုံးစံတိုင်း 778G+ နေရာဘာမှတန်တရားဖြစ်စရာမရှိဘူးကောင်းကောင်းမွန်မွန်ဆော့လို့ရတယ်ဘက်ထရီစားတဲ့နှုန်းကတော့ average ပြန်တွက်ရင်ဒီကောင်လဲ16-18ရာခိုင်နှုန်းလောက်တော့တနာရီလောက်ကိုသွားစားတာကိုတွေ့ရတယ်သူ့ရဲ့ SOC ရဲ့အပူချိန်ကကျွန်တော်တို့ mobile data နဲ့ဆော့တဲ့အချိန်မှာ46 degree celsius လောက်ထိတက်ခဲ့တယ်ဒါမနဲ့အစောကြီးဖုန်းကိုအေးတဲ့အနေထားမှာစဆော့တဲ့အချိန်မှာတော့เนาะအဲ့တော့ဒီကောင်ကြီးကျွန်တော်တို့ wifi လေးနဲ့ efootball လိုမျိုး mobile legend လိုမျိုး game ကိုဆော့မယ်ဟေးဆိုရင်တော့အဆင်ပြေနိုင်ပြီမဲ့ဟို graphic အရင်ကြီးတုံးရတဲ့ Genshin impact တို့ battery တို့မှာဆော့ရင်တော့ mobile data ဆိုရင်လည်းပူမဲ့ wifi နဲ့လည်းပူမဲ့အနေထားမှာရှိတယ်အဓိကကဖုန်းရဲ့ SOC ဆွမ်းဆောင်ရည်ကမလိုက်နိုင်လို့ပူတာဆိုတာထက်ဖုန်းရဲ့ပါတဲ့အနေထားအပူစွန့်ထုတ်မှုပိုင်းမှာ
မလိုက်နိုင်တဲ့အတွက်အထစ်တာငော့ရာလို့ပြောလို့ရတယ်အဲ့တော့ကျွန်တော် Efootball Test ရဲ့အနေထားတစ်ခုကတော့ဒီမှာလဲ footage အနေငယ်ထည့်ပေးထားတယ်ဘယ်လိုပဲပြောပြောပေါ့နော်ကိုက Wi-Fi နဲ့ဆော့မယ်ဟေးဆိုရင်ဒီကောင်ဝယ်လိုက်လဲ Efootball Test ဖို့တစ်ခါလေတစ်နာရီနှစ်နာရီလောက်ဆော့ရဲလူတွေတော့ okay အဆင်ပြေတယ်အနေထားမှာတော့ရှိတယ်စွမ်းဆောင်ရေးပိုင်းအတွက်ပေါ့အဲဓာတ်ပုံနေဓာတ်ပုံနေကတော့ကျွန်တော်တို့စပြီးတော့ unboxing လုပ်တဲ့အနေထားတစ်ခုမှလည်းဒီကောင်နဲ့ရိုက်တဲ့ပုံလေးကိုပြခဲ့တယ်ပေါ့သူ့ရဲ့ပုံရိပ်တွေဟာ pro မြင်ခဲ့တဲ့အတိုင်းပဲဟို saturation များတဲ့ပုံရိပ်တွေကိုရတယ်အထူးသဖြင့်ပြင်ပေးလိုက်တယ်ပေါ့ဗျာရိုက်လိုက်တဲ့ပုံရိပ်ကိုသူ့ရဲ့ photo processing နဲ့လှအောင်ပေါ့အောင်ရိုက်လိုက်တယ်6သိန်းဝန်းကျင်မှာဒီ social media မှာအသုံးပြုဖို့ပုံတွေအတွက်ကတော့ဒီကောင်နဲ့ရရင်ဘယ်လိုပဲရိုက်ရိုက်လှအောင်ပြင်ပေးလိုက်တယ်ပို့ပြီးတော့ဒီလိုပြင်ထားတဲ့ပုံတွေ saturation များတယ်ဆူဆူတောက်တောက်တွေကြိုက်တဲ့သူတွေကတော့ဒီ CV1S ဒီ OK တဲ့အနေထားမှာရှိတယ်။ selfie camera 32 megapixel ဆိုရင်လေဒါ तू ကဘယ်လိုလုံးဆိုတော့ကျွန်တော်ရိုက်မယ်ဟိဆိုရင်ပြင်လဲပြင်ပြီးတဲ့အပြင်ဟိုမှာဟိုအလင်းကိုဆွတ်တင်လိုက်တာပေါ့နော် H push ကလင်းတဲ့ဘက်ကိုသွားတယ်တခါတယ်ဖွေးပြီးလင်းပြီးတော့လှတဲ့ဘက်အောင်ဆွတ်ပြင်လိုက်တာဆိုတော့ပြင်ထားတဲ့ပုံတွေသဘောကျတဲ့ဟိဆိုရင် CV1S camera ကတော့သဘောကျလိမ့်မယ်အခြား Note 13 Pro နဲ့ machine နဲ့ Note 13 Pro ဒီကျွန်တော်ပို့ပြီးတော့ detail တွေပို့ရတယ်ဒီကောင်ရဲ့ပြဿနာ detail နည်းတာပေါ့နော် 64 megapixel ပါညာပါတော့မှန်တယ်ဆွတ်ကြည့်လိုက်ပြီးခေဆိုရင် detail မကျန်တော့တဲ့ပြဿနာမျိုးရှိတယ်ဒါ Note 13 Pro နဲ့ CB1S နဲ့အရှင်ရိုက်ထားတဲ့ပုံအရှု night မှုပါညာလေးဆိုရင်လည်းကျွန်တော်ဒီမှာထည့်ပြီးလိုက်မယ်အဲ့တော့ main camera နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ Note 13 Pro နဲ့ CB1S နဲ့ရှင်းမယ်ဟဲ့ဆိုရင်တော့ Note 13 Pro ကပိုကောင်းတာကိုတွေးရလိမ့်မယ်ဒါပေမဲ့ CB1S ကမကောင်းတာတော့မဟုတ်ဘူးအဲ့ကျွန်တော်ပြောခဲ့တယ်လို့ပေါ့နော်အယောင်ဆူဆူတောက်တောက်ကိုယ့်ရဲ့ online ပေါ်မှာတင်ဖို့အတွက်ပုံလေးအထူးသဖြင့် main ကလေးတွေသဘောကျလိမ့်မယ်သူရဲ့ပုံအတွက်ကိုတခါလေးလှအောင်ပြပေးတာဗျာအဓိကဒီတေးရရမရရနောက်တာထားလှကျင်နေဆိုရင်တုံတန်စု CV1S ကိုင်းလိုက်ခုနောက်ဆိုရင်တော့ CV1S ရဲ့ footage တော်တော်များများလဲကြည့်ပြီးပြီးဟေးဆိုတော့ဖုန်းရဲ့အနေထားကိုလည်းခံမှန်းလို့ရပြီလို့ထင်ပါတယ်အဲ့တော့ရတဲ့ဓာတ်ပုံရဲ့ပုံရိပ်တွေဟာဆိုရင်လဲကျွန်တော်တို့လူငယ်တွေကြိုက်မဲ့ color ဆူဆူပေါ့ဖြစ်တဲ့ color တွေဒီ saturation များတဲ့အယောင်စုစုတောက်တောက်လေးတွေရဖြစ်တဲ့အတွက်တော့တချို့ကတော့ကြိုက်မယ်ဒါပေမဲ့ဓာတ်ပုံရဲ့အရသာခံစားခြင်းနဲ့ဒီ day ကြိုက်တဲ့သူတွေကတော့ဒီ day တွေကတော့ဟို Note 13 Pro နဲ့ရှင်ကြီးလိုက်တဲ့အချိန်မှာဆိုအရင်ကြီးမရဘူးတော့ခံစားရလိမ့်မယ်ဒါပေမဲ့ကို့အနေနဲ့ဒီ6သိန်းကျော်မှာ CB1S ဒီဓာတ်ပုံတွက်ရွေးတင်လာဆိုရင်ပြင်ထားတဲ့ပုံကြီးပြင်ပြီးတော့ထွက်လာတဲ့ပုံလှလာလေးတခါတည်းလူချင်းနဲ့သူအတွက်ကတော့ကြိုက်တယ်ဟိုကိုကကိုရိုက်တဲ့ဓာတ်ပုံကြီးကလုံးဝအထူးတုံးဖြစ်နေမှာဆိုတဲ့သူမျိုးတို့ကတော့ဒါရွေးချယ်တဲ့နဲ့အာမဟုတ်ဘူးဒါပေမဲ့ပုံမှန်အင်ယူဇာတယောက်အနေနဲ့က CB1S နဲ့ရိုက်တဲ့ပုံကိုကျွန်တော်ကြိုက်မယ်လို့ဒီနေရာမှာထည့်ပြောချင်တယ်ပေါ့ဗျာနောက်ထပ်ကကိုယ့်ရဲ့ daily drive social media သုံးဖို့အတွက် CB1S ကြီးရွေးတဲ့နဲ့ထဲမှာပါတယ်လို့ကျွန်တော် recommend ပေးချင်တယ်ဘာလို့ဆိုကျွန်တော်တို့သုံးမဲ့ Facebook တွေ TikTok YouTube နောက်ပြီးတော့ Telegram ကြီးကြည့်ရနေရမှာလဲထင်သလောက်အပူမတက်ဘူး battery မစားဘူးဒါ wifi နဲ့မသုံးတဲ့အနေအထားတခု mobile data နဲ့မှာဆိုရင်တော့တော်တော်အဆင်ပြေပြေသုံးလို့ရတာတွေးခဲ့တာဖြစ်တဲ့အတွက်social media သုံးမဲ့သူ game မစောတဲ့သူဓာတ်ပုံလှလှပပရိုက်ခြင်းနဲ့ဖုန်း design လှလှကင်ခြင်းဒီ CB1S ကိုမျက်စိမိပ်ပြီးသုံးမိပ်ပြီးဝယ်လို့ရတယ်ဒါပေမဲ့တချို့ရှိတယ် gamer တွေအားမပေးပါဘူးအားမပေးပါဘူးဆိုတော့ဖုန်းရဲ့ SOC ဒီမကောင်းလို့မဟုတ်ဘူးဖုန်းရဲ့ SOC ဒီအဘရိုးလိုချင်တဲ့နောက်ကိုလိုက်ပါဆောင်ရနိုင်တာမှန်ပေမဲ့ဖုန်းကြီးပါတယ်ပါတဲ့အတွက်အပူတက်လာတဲ့အချိန်မှာဘရိုတိခတ်နိုင်မှာမဟုတ်ပါဘူးအဲ့တော့ပူလာရင်ထစ်တယ်ဆိုတဲ့ဟာကိုလည်းသဘောကျမှာမဟုတ်တဲ့အတွက်တော့ဟို performance by အနေနဲ့မကောင်းတာမဟုတ်ဘူးဆိုပေမဲ့သူ့ရဲ့ပါတဲ့အနေထားတစ်ခုမှာထွက်လာတဲ့အပူကြောင့်ဒီ frame drop လက်တာဖြစ်ရင်သဘောမကျမှာဖြစ်တဲ့အတွက် gain ဆော့မဲ့သူတွေဒီအဓိကောင်ကိုဟိုရွေးချယ်မသိဘူးပေါ့နော်ကိုကနှုတ်တွဲတာဘူးလို့ note 11 t pro လို့အဲ့လိုမျိုး gain ဦးစားပေးထုတ်ထားတဲ့ဟာမျိုးကိုရွေးသင့်ပါတယ် CB1S ကဒီဇိုင်းလှလှနဲ့ဖုန်းကိုဖုန်းလုံးကင်မဲ့သူတွေအတွက်ကတော့ performance လေးကောင်းတယ် battery လေးခံ4500ဆိုပေမဲ့တော်တော်ခံတဲ့အနေအထားမှာအားခံတဲ့အနေအထားမှာရှိတဲ့ဖုန်းတစ်လုံးလို့ပြောရင်းနဲ့ဒီနေ့ video ဒီမှာလည်းအဆုံးသတ်ပါမယ်အားလုံး bye bye ပါ